ပရိသတ်တွေအားလုံးမင်္ဂလာပါခြင်းလက်သေးရန်ကုန်မီဒီယာဂရုကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မဖတ်ပြပေးချင်တာကတော့ Quality Public ချင်းအောင်ရေးမူပိုင်ဖြစ်သောဆရာကြီးတကုံချွေများ၏နဂနက်အသင်းနှင့်ထူးခြားသောဝိထုများစွာထဲကမှနှစ်ဖက်နှစ်လမ်းဆိုတဲ့ဝိထုတို့လေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ခြင်းဒီဝိထုတို့လေးကိုမဖတ်ပြခင်မှာကျွန်မတို့ရဲ့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်တော့လှုပ်သွားပေးခဲ့ဖို့တော့တောင်းဆိုချင်ပါတယ်ခြင်းဒါဆိုရင်တော့ဝိထုတို့လေးကိုအခုပဲဖတ်ပြပေးလိုက်တော့မယ်နော်နှစ်ဖက်နှစ်လမ်းတနုတ်တို့တွင်ပြဿနာတစ်ခုပေါက်ပေါက်လာကယင်းပြဿနာကိုအကောင်ဘက်မှလည်းကောင်းအဆိုးဘက်မှလည်းကောင်းကြီးကျူးတွေ့မြင်နိုင်ပြီအကောင်သည်မြေတီအခါများအဆိုးမဖြစ်နိုင်တဲ့ကဲ့သို့အဆိုးသည်လည်းမြေတီအခါများအကောင်မဖြစ်နိုင်ပြီအကောင်ဘက်မှကြည့်တော်သူသည်မိမိကြည့်တော်ဘက်ကသာအကောင်ဟုထင်လျက်အဆိုးဘက်မှကြည့်သူဤအကောင်ကိုခံမှန်းကြည့်ချူနိုင်ခြင်းမရှိပြီတို့ပြရကပြဿနာတစ်ခုပေါက်ပေါက်လာလျင်တစ်ခုတည်းသောချူတော့မှသာမကြည့်ပဲအကောင်ဘက်အဆိုးဘက်မကောင်းမဆိုးဘက်စသည်ဖြင့်ချူတော့အမျိုးမျိုးမှကြည့်ချူတင်ပင်သည်ဤသို့ကြည့်ချူရာမှသာလျင်တရားမြတ်တာမိမက်ရာကြပြီလျင်အမှားအမှန်ကိုကောင်းစွာစီစစ်ဝေဖန်နိုင်ပေမည်ဤသို့ပြုရနိုင်လဲမစင်မခြင်းစောစောလျင်မပြုလို့ပဲကြည်လင်အေးမြသောဥကောင်းဖြင့်စဉ်စားနှိုင်းချင်ရန်ပြုလို့မှသာလျင်ထိုပြဿနာကိုပြည့်ပြည့်လဲလဲဖြေရှင်းနိုင်ပေလိမ့်မည်အစိမ်မှာ1942ခုနှစ်1943ခုနှစ်နောက်ကဖြစ်ပြီး PDA ကမြန်မာပြည်ကာကွယ်ရေးတပ်မတော်၏တပ်စစ်ကလေးတစ်ခုသည်အေယာဝတီမြစ်အချစ်ပံကန်းကြီးညောင်မင်းစိတ်ရွာကလေးတို့တနေ့သောည12နာရီကျော်ကျော်အချိန်လောက်တွင်ရောက်ရှိလာခဲ့လေသည်ပုံညာတွင်လူ900ခန့်ပါကြသောဂျပန်စစ်တပ်တပ်သည်အောင်လံမှပြည်ပသို့ဆုတ်ခွာလာမည်အကြောင်းသတင်းရရှိသည့်ဖြင့်ထို PDA တပ်စစ်ကလေးသည်ယင်းဂျပန်စစ်တပ်ကိုတရင်ကပူရွာအချစ်မြောက်ဘက်ကြီးတော်တန်းကလေးတစ်ခုမှပြောင်ကြားစနစ်ဖြင့်ချောင်းမြောင်းတိုက်ခိုက်ရန်ဖြစ်လေသည်ညစနစ်နိုင်ကြကြော်လောက်တွင်ရိုင်းမဒနတ်တန်များနှင့်ဆက်တနတ်တန်များကိုတနာရီခန့်မြတရင်ကပူရွာမှကြားရပြီးနောက်နနက်မိုးလင်းခါနှင့်အချိန်မှတနတ်တန်များတက်စိတ်ညင်သက်သွားတော်၏နနက်လင်းသောအခါရွာအချိတ်ဘက်ကြီးတောဆက်ကလေးနိုင်လည်းပြီးအောင်လန်လမ်းမကြီးပေါ်နိုင်၎င်းအနောက်ဘက်ကြီးနွားစကြက်နှင့်ညက်ခွင်းကွင်းပြင်များပေါ်နိုင်၎င်းဂျပန်စစ်သားအလောင်း100ခန့်မြတွေ့ရှိရ၏မြန်မာစစ်တပ်မှတပ်သား100ယောက်ခန့်သာကြာဆုံးပြီးလျင်နနက်လင်းတည်နေတပြိုင်နဲ့ညောင်ပင်စိတ်တွင်အင်ရိယစွာစကန်ချလျက်ချီလေသည်ရွာနေရာဆက်ကြညောင်ပင်စိတ်ရွာဘက်သို့ခတ်ကြကြပြည်လမ်းမကြီးမြောက်ဘက်တွင်ကလျက်အတော်အတန်ညင်ညာပြန့်ပြူသောမြစ်ကွက်လက်ကလေးတစ်ခုချီရာထိုနေရာတွင်ရတကြီးတစ်ပါးတရင်သုံးနေတိုင်းသည်ကျောင်းသင်္ကန်းတစ်ခုချီရတကြီးအမည်မှာဥမာလာဖြစ်ယဟန်တန်ကပဲမဟုတ်စေကမူအကျင့်တိတ်ခါနှင့်ပြည့်စုံသည့်ရတကြီးတစ်ပါးဖြစ်လေသည်၎င်းတရားစာပြေတန်းငံများတွင်နှံ့ဆက်ယုံများမကလောကီပညာများကိုလည်းအတော်အတန်လေ့လာစီးပူးခဲ့သူဖြစ်စိတ်မဖြစ်မီအချိန်မှစာရင်ရွာနေရာမှရွာသူရွာသားများသည်ဥမာလာ၏ကျောင်းသင်္ကန်းသို့မကြာခဏလာရောက်၍လောကီ၎င်းတရားပညာရက်များကိုဆွေးနွေးလေ့ကျင့်သည့်ဖြင့်ဘုံရင်ကျောင်းသင်္ကန်းမှလက်ပတ်တကားအတော်ပင်ချွလန်းခဲ့လေသည်ကျောင်းဝင်းမှတာလန်းကြီးမြောက်ဘက်နဘေးတွင်ကလျက်ရှိသည့်ဖြင့်ကျောင်းဝင်းပေါင်းမှတာလန်းအတ္တီပေါင်းဦးတရားကလေးတစ်ခုဖြင့်ဆက်သွယ်ထား၏ထိုတရားကလေးထိတ်တွင်ငါလက်မပက်လေခြင်းအမြင့်ဆက်နှစ်တောင်မြင့်သောတန်တိုင်ဆိုင်တို့ထား၏ထိုတိုင်ထိတ်တွင်ဒုနလမခန့်ခြင်းပေ30ပက်လေခြင်းသောပြင်ချက်ကြီးတစ်ချက်ပေါ်တွင်ဖျားစီတီတော်တစူဤပုံကိုတစ်သားပေါ်၌နှစ်ဖက်စလုံးမှမြင်ရအောင်ထွင်းထူထားလေသည်တို့ဖြစ်ရာထိုတိုင်ကြီးမှာအလန်းတန်တစ်ခုကဲ့သို့ချီနေ၍ဇေဒီတော်ပုံထူထားသည့်ပြင်ချက်ကြီးမှာအလန်းတစ်ပွဲဖြစ်နေလေသည်ပြင်ချက်ပေါ်၌ထုလုပ်ထားသည့်ဇေဒီတော်မှာအလွန်သက်ပဲသည့်ဖြင့်ထိုနေရာသို့ရောက်လာသောလမ်းသွားလမ်းလာများသည့်ပြင်ချက်ပေါ်တွင်ထုတ်လုပ်ထားသည့်ဇေဒီတော်ကိုမော်၍မဖူးမြော်နိုင်ပဲမသွားတတ်ကြပေ။မော်တော်ကားမောင်သမားများပင်ထိုနေရာသို့ရောက်တော်၏အခါကားပေါ်မှကတော့ရည်သွားလေရှိ။တို့ဖြစ်၍ထိုဇေဒီပုံသောဆွတ်ချိတ်ထားသည့်တိုင်ကြီးမှရွာနေရာဆက်ကြားတွင်အဓိကရအမှတ်တရတစ်ခုဖြစ်၍နေလေသည်။ဂျပန်များကိုတော်လန်တိုက်ခိုက်သည့်ထိုတိုက်ပွဲဖြစ်ပွားပြီးနောက်၃ရက်ခန့်အကြာလောက်တွင်တနေသောနနက်ခင်း၌ညောင်ပင်စိတ်ရွာဘက်မှမျက်နှာချင်းတစ်စီးကိုစီး၍လာသောမြန်မာစစ်ဗိုလ်ကလေးတစ်ယောက်သည်ထိုတိုင်ကြီးအနည်းသို့ရောက်ချီလိုက်ထိုအချိန်၌ပင်တရင်ကပူရွာဘက်မှမြင်းဖြူကြီးတကောင်ကိုစီး၍လာသောစစ်ဗိုလ်ကလေးတယောက်သည်လည်းထိုနေရာသို့ပင်ရောက်ချီလာလေသည်သူတို့နှစ်ယောက်လုံးပင်အသက်အရွယ်အပြင်အလွန်ငယ်သူများဖြစ်ကြပြီလျင်သူတို့ဝတ်ထားသောစစ်ယူနီဖောင်းနှင့်တစိမ့်အမှတ်အသားများကိုကြည့်ခြင်းအပြင်ဗိုလ်ကြီးအဆင့်အတန်းရာထူးကြီးကြသူများဖြစ်၏သူတို့နှစ်ယောက်သည်ဂျပန်စစ်ဝတ်စစ်သားများနှင့်ဂျပန်ဓားလွယ်များကြလွယ်ထား၏မှတ်တိုင်ကြီးအနည်းသို့ရောက်သောအခါနှစ်ယောက်လုံးပင်မင်းများကိုကတရတန်ကတန်ထိတ်တွင်ဆွတ်ချိတ်ထားသည့်ပြင်ချက်ပေါ်၌ထုလုပ်ထားသောဇေဒီတော်ကိုတအံ့တအောင်ငင်းမောချီချူလျက်ရှိကြလေသည်
ထိုရကမျက်နှာစည်းပြေလာသောစပိုကဇေဒီတော်ကိုမော်ရွေ့ချစ်ချူလျက်ကြည့်ရမှာတက်ပယ်လိုက်တဲ့ဇေဒီကလေးရဲ့ထူထားတဲ့လက်ရာကလည်းကောင်းမပြပြဟုမိမိကိုယ်ကိုမိမိပြောတတ်ခဲ့သူပြောလိုက်ရရင်အမှတ်တမှန်အံတန်းများထွက်သွားနေသည်ထိုရကမြင်းဖြူစည်းလာသောနည်းနည်းချင်းဆိုင်ပန်းမစပိုကဘိုးကြီးမျက်စိမှောက်နေတဲ့ထင်တယ်ဒါလားဗျာချွေစီတီငွေစီတီကိုမြင်ရတာနဲ့ချွေစီတီလို့ပြောနေတာများအမှရဲ့ဗျာဟုလှုပ်ခန့်နဲ့ပြောလိုက်ရင်မြင်းနဲ့စပိုသည်မြင်းမျိုးစပိုကစူးစူးဝါးဝါးကြည့်လိုက်ပြီနော်မိတ်ဆွေကျုပ်ကပြောနေတယ်ထင်တယ်ဟုတ်ပါတယ်ငွေစီတီကိုမြင်ရတာနဲ့မိတ်ဆွေကချွေစီတီလို့ပြောနေတော့အမှန်ဖြစ်အောင်ပြောရတာပေါ့မိတ်ဆွေဟာဒီလူခန့်နေမှာပဲခမားကမျက်စိမာတာဗျနေပေါင်းခမားချွေကိုမြင်ဘူးရမဟုတ်လားကျုပ်ကတော့ချွေကိုမြင်ဘူးပါတယ်ခမားကငွေကိုမမြင်ဘူးလို့ဖြစ်ပါလေ။ခမားကစပြီးကျုပ်ကိုစော်ကားတာပဲ။နှစ်ဦးစလုံးပဲအသက်20ကျော်အစိမ့်မြတာရှိသေးကြ၍စိတ်တကြွသောအရွယ်ငယ်ရွယ်သူများဖြစ်ကြသည်ဖြစ်တဲ့ကြောင့်ဇာတိတွေဇာတိမှန်တက်ကြနေခဲ့ဖြစ်သည်ဖြစ်တဲ့ကြောင့်တိုက်ပွဲပြည်စားစစ်စစ်စစ်သွေးများရှန်တက်နေခြင်းဖြစ်သည်ဖြစ်တဲ့ကြောင့်နှစ်ဦးစလုံး၏မျက်နှာများမှာဒေါသစိတ်မခံခြင်းစိတ်တို့ဖြင့်ရဲကနေဖြစ်၍သွားလေသည်။ဤသို့ပြောလိုက်သောအက်ကမျက်နှာစီသောစပိုကကဲဒါဖြင့်ကောင်းပြီကျုပ်တို့နှစ်ယောက်စလုံးမြန်မာလူမျိုးကျုပ်တို့ဟာစက်ဘူဆိုတာစက်သားကိုအမြင်မှန်ရအောင်ပြဖို့တာဝန်ရှိရယ်စက်သားတွေမကောက်ဘူးတိုင်းမြစ်လူတို့ကိုလည်းအမြင်မှန်ဖြစ်စေရမယ်အမြင်မှန်မြင်စေရမယ်ဟုတ်တယ်လေဒါဘာဖြစ်တယ်လဲဒီတော့ကျုပ်ကရွှေခမားကငွေဒီလိုကွဲပြားနေတဲ့ပြဿနာကိုကျုပ်တို့ရှင်းကြရလိမ့်မယ်ရှင်းမော်ဗျာကျုပ်ကအခုတလောတိတ်ရှင်းကျင်နေတာကျုပ်ကလည်းရှင်းကျင်နေတာကြားပြီဗျဒီတော့စက်ဘူဆိုတဲ့အတိုင်းရိုးရိုးပါးစပ်နဲ့ရှင်းလို့မပြီးသေးဘူးဒါနဲ့ရှင်းကြမှပြစ်လိုက်မယ်စိတ်လိုက်လေဗျာထော်ရကစစ်ဘိုးနှစ်ဦးတို့ဒီမြင်းများကိုနောက်သို့အတန်ငယ်ပြန်၍꿰ပြီးနောက်တိုက်ခိုက်ရန်ပြင်ဆင်လျက်ရှိကြကုန်သည်တအူသည်တိုက်ကွင်းတိုက်ကွက်ဖြောင့်စေရန်ခြေလမ်း40-50ခန့်များနောက်သို့ဆုတ်သွားကြ၏ထို့နောက်ဓာအိမ်မှဓာများကိုချုပ်၍တိုက်ခိုက်ရန်အသည့်မြောက်ကိုင်းကစီစဉ်ထိုးစီး၍လာကြ၏ထိုအချိန်၌လမ်းကလေးမှာရမန်နေကပြစ်ပွားခဲ့သောတိုက်ပွဲ၏အချိန်ကြောင့်၎င်းထိုအချိန်၌လမ်းကလေးမှာယမန်နေကဖြစ်ပွားခဲ့သောတိုက်ပွဲ၏အချိန်ကြောင့်၎င်းဂျပန်စစ်သားများနှင့်တွေ့မြင်ဆိုကြသည့်ဖြစ်တဲ့ကြောင့်လူသွားလူလာမှရှိသလောက်၆ကလရဲ့ချီရာမြေသီသမားများသည့်မင်းများကိုမိမိတို့သဘောအတိုင်းစိတ်နှင်နိုင်ခွင့်ရကြလေသည်။နေမှာအတန်ငယ်မြင့်လာပြီးဖြစ်၍တလဲလဲတောက်ပနေသောဓာသွားများသည့်တပ်ပင်ရိတ်လွတ်သည့်နေရာများတွင်ဝင်းကနဲလက်ကနဲဖြစ်၍သွား၏။မြေသီသူရကောင်းနှစ်ဦးတို့သည်မှတ်တမ်းကြီးရှိလောက်တွင်ရင်ဆိုင်တွေ့ကြ၏။ပြင်းထန်သောအချိန်ပြင်းမျက်နှာကောင်တို့၏ကိုလုံးချင်းရိုက်သွားလေသည်နှစ်ဦးစလုံးပင်ဓာသမားများဖြစ်ကြသည့်အတိုင်းတဦးကိုတဦးခုတ်လိုက်ပုံခန်းလိုက်ပုံတိန်လိုက်ပုံချောင်းလိုက်ပုံစောင်းလိုက်ပုံငက်လိုက်ပုံတို့မှအနီးမှကြီးကျွနေဝင့်မည်ဆိုပါကအလုံးပင်ကြီး၍ကောင်းသောပွဲကြီးပွဲကောင်းတစ်ခုပင်ဖြစ်ပင်လိမ့်မည်တဦးကခုတ်လိုက်သည့်အကာတွင်တဦးကချောင်းလိုက်ခြင်းသို့မဟုတ်ဓာပြစ်ခံလိုက်ခြင်းတဖန်ခံရသူကအတိုးနှင့်ပြန်၍ဆက်လိုက်သည့်အချိန်တွင်ပထမခုတ်သူကတည့်ွေပေးလိုက်ခြင်းစသည်တို့မှာအလွန်ဖြက်လျက်လျင်မြန်လာပေ၏တခါတည်းရန်ဓာသားချင်းပြိုင်တို့ထိမိသွားရာမိပွင့်သွားသည်ဖြင့်မိဘွားများသည့်နေရောင်ခြေအောက်တွင်ပူဆောင်ကျူးများပြန်တကယ်သို့ချီတော်၏၎င်းတို့စင်းနေလျက်ရှိသောမြင်းများမှလည်းတိုက်ခိုက်ရန်လေ့ကျင့်ထားသောမြင်းများဖြစ်သည်ဖြင့်ဗဒက်ရက်လိုက်ရှေ့သို့တိုးလိုက်နောက်သို့ဆုံလိုက်ဘေးသို့ဖဲလိုက်စသည်ဖြင့်သခင်၏သဘောကျလောက်ကြလျက်ရှိလေရာရုပ်သေးထဲမှမြင်းနှစ်ကောင်ကဲ့သို့ခုန်ပြန်လျက်ရှိကြကုန်၏သူတို့သည်နှစ်ကြိမ်သုံးကြိမ်များမြင်းများကိုနောက်သို့ပြန်၍လှည့်ပြီးလိုက်ရင်အချင်းယူကစင်းနှင်လာကြပြီးနောက်တိုက်ခိုက်ကြပြန်ရာနောက်ဆုံးအချိန်၌မှမြင်းနှင့်စီသောစပိုတွင်ပခုံးစွန်း၌၎င်းမြင်းဖြူစီသောစပိုတွင်လဝဲဘက်လမောင်း၌၎င်းဒဏ်ရာရခဲ့ကြလေပြီ။ရသေးကြီးဥမလာသည်ကျောင်းသားကလေးပြေးပြေးပြောလာသည့်ပြင်ကျောင်းသင်ကမ်းမှဆင်းလာခဲ့ရာပေါင်းတရာကလေးတို့ရောက်သောအခါ၌မှစပိုနှစ်ယောက်စလုံးပင်မြင်းပေါ်မှကြာကမြေပေါ်တွင်မိမောလျက်ချနေသည်ကိုတွေ့ရလေ။မြင့်နှက်ကောင်းသည်လည်းဦးကောင်းနှင့်လမ်းပင်များမှသွေးများယူစီကမိမိတို့သခင်များအနေတွင်အတီးတီးရက်လျက်ချီကြသည်ထိုအချိန်၌ဂရင်းကပူရွာဘက်မှချက်ချင်းခရီးသွားသုံးလျောက်တို့လည်းထိုနေရာသို့ရောက်၍လာရာရသေးကြီးသည်၎င်းတို့၏အကူအညီဖြင့်စစ်ဗိုလ်များအားရေအေးဖြင့်မျက်နှာကိုပတ်ပြန်ပေးခြင်းရေအေးများတိုက်စင်းဖြင့်သတိပြန်၍ရလာစေ၏ထို့နောက်ကျောင်းသားကလေးအားမိမိစိတ်အိတ်ကိုယူကဲ့စေပြီးလည်းရင်ဒဏ်ရာများကိုဆက်ထပ်ပေးပြီးနောက်တန်ကန်းဆောင်များဖြင့်ကျင်လည်စွာစီနောင်ပေး၏မြင်းများကိုလည်းထိခိုက်မိသောနေရာများတွင်ဆေးထက်ပေးလေသည်စစ်ဗိုလ်ကလေးနှစ်ယောက်မှကောင်းစွာသတိရလာပြီးဖြစ်၍ရသေးကြီးအားတအောင်တော်ကြီးကနောက်ဆုံးဥမာလာကိုဝတ်ပြုကြပြီးနောက်မိမိတို့အားဤကဲ့သို့ပြုစုစောင့်ကြသည့်အတွက်အထူးကျေးဇူးတင်ကြပါကြောင်းနှင့်လည်းခြောက်ထားလေသည်
ရတဲ့ကြီးဒီစွမောများတောင်းကဥကောင်းကိုအတားအယံငင်းလိုက်ရကြည်လေသည်ဘလို့ဖြစ်ကြတာလဲတကားကလေးတို့ကအတက်ကလေးတွေကလည်းငငယ်ရွယ်ရွယ်ရုပ်ကလေးတွေကတဏှာကမနဲ့မြမပြည်ကြီးရဲ့တားကောင်းရနာတွေဟာတယောက်နဲ့တယောက်မြမပြည်ကြီးရဲ့တားကောင်းရနာတွေဟာတယောက်နဲ့တယောက်ညီရင်အကိုလိုသဘောထားကြမှာပေါ့ထွက်ကမြင်းနဲ့စီလာတော့စက်ဘောကအချင်းဖျားရဲ့ចောင်းတဲ့ငန်းချေမှာချေတဲ့တိုင်ထိတ်ကဇီရီတော်ကလ
ငွေစည်တီးလို့သူကခံရင်းမာတယ်ဖေ။ဟိုတကလေးကဘယ်ဘက်ကလာတာလဲ။ညောင်မင်းစိတ်ဖက်ကပါဖေ။တပည့်တော်ကတရင်ကဘိုဘက်ကလာပါတယ်ဖေ။ရတိကြီးကဥကောင်းကိုညင်လျက်။အင်းဟုတ်ပြီဟုတ်ပြီဒီလိုကိုဒီကိစ္စမှာအမှန်ရောက်အောင်အချင်းပြားပဲဆုံးဖြတ်ပေးပါဖေ။စည်တီးတော်ဟာရွှေရောင်တဝင်းဝင်းတောက်နေတဲ့ရွှေရောင်စည်တီးမဟုတ်ပါလားဖေ။ဆုံးဖြတ်တော်မူပါဗျာငွေရံဖွဲ့ဖွဲ့တောက်နေတဲ့ငွေစည်ဒီကိုအခုထက်တိချွေရောင်စည်ဒီလို့ညင်းနေတော့မှာပဲဖေယားမှန်နေကွမှန်နေမှန်နေဘယ်သူမှန်တာလဲဖေယားတပည့်တော်မှန်တယ်မဟုတ်လားတပည့်တော်မှန်တာမဟုတ်လားဖေယားတပည့်တော်ကငွေမဟုတ်ဘူးကွနှစ်ယောက်စလုံးမှန်တာဒါပေမဲ့နှစ်ယောက်စလုံးလည်းမှားနေတယ်ဟာဘလို့အမင်းကြီးလိုက်တာလဲဖေယားမဖြစ်နိုင်ပါဘူးဖေယားထိုအခါရတရကြီးကနေရမထားလဲရစစ်ဘုတ်ကလေးနှစ်ယောက်စလုံးဟာမိမိအနည်းတို့လာရင်မျက်ရည်ပြပြီးနော်။ကဲငါတပည့်များဆရာကငါတပည့်နှစ်ယောက်စလုံးမှန်တာလဲပြမယ်။ငါတပည့်နှစ်ယောက်စလုံးမှားတာလဲပြမယ်။ကဲလာကြလာကြ။ရတကြီးဥမာလာသည်စစ်ဘုတ်ကလေးနှစ်ယောက်အားမှတ်တိုင်တစ်ဖက်တစ်ချက်သို့ခေါ်သွားပြီးလဲရင်ပြင်ချက်ပေါ်၌ထုလုပ်ထားသောဇေဒီတော်ကိုတောင်ဘက်မှလည်းကောင်းမြောက်ဘက်မှလည်းကောင်းဖူးမြော်စေရင်တပည့်လာသောဇေဒီကလေးဤပုံတော်မှာနှစ်ဖက်စလုံးနဲ့တူညီစွာထုတ်လုပ်ထားလျက်မြောက်ဖက်ကျမ်းမှာပုံတော်မှာချွေပင်းချတာဒီကိုလည်းကောင်းတောင်ဖက်ကျမ်းကပုံတော်မှာငွေသားအုပ်ရထားဒီကိုလည်းကောင်းပြတာတယ်တို့ဖြစ်ရလေညံပင်စိတ်ဘက်မှကြည်လျင်ရွှေစည်ဒီကိုဖူးမြင်ရ၍တရင်ကပူရဘက်ကြည်လျင်ငွေစည်ဒီကိုဖူးမြင်ရလေသည်ကဲဘယ်နဲ့လဲတကားလေးတို့အခုရှင်းပြီမဟုတ်လားရှင်းပါပြီဖေယားတပည့်တော်မှားပါပြီမှန်ပါတယ်ဖေယားတပည့်တော်လည်းမှားပါပြီဒါကြောင့်လဲတယောက်ကိုတယောက်အထင်မှားကြတာကိုဝန်းနေပါတယ်မိတ်ဆွေကျွန်တော်ကလည်းဝန်းနေပါတယ်ဗျာတကယ်ပါပဲရတိကြီးဒီဥကောင်းကိုတစက်စက်ငြိမ်ရင်အင်းဒါကြောင့်ကျုပ်ကတကားလေးတို့နှစ်ယောက်စလုံးကိုနှစ်ယောက်စလုံးလဲမှားတယ်နှစ်ယောက်စလုံးလဲမှန်တယ်လို့ပြောတာမဟုတ်လားမှန်တယ်ဆိုတာကကိုမြင်ရတဲ့ဘက်ကကိုအမြင်ဟာမှန်တာပဲမှားတယ်ဆိုတာကဘောဖေယားမှားတယ်ဆိုတာကတခြားမဟုတ်ဘူးတကားလေးတို့ရဲ့တောင်ဘက်ကလာတဲ့လူကမြောက်ဘက်ကိုနည်းနည်းကလေးလောက်များကူးလာပြီးကြည့်လိုက်မယ်ဆိုရင်ပြီးတော့မြောက်ဘက်ကလာတဲ့လူကလည်းတောင်ဘက်ကိုနည်းနည်းကလေးလောက်လုံပြီးကြည့်လိုက်မယ်ဆိုရင်အခုလိုတွေ့ထွက်တန်ရုံမှုတွေတွေ့ကြမှာမဟုတ်ဘူးလေအမြင်မှန်ကိုတခါတည်းရကြမယ်မဟုတ်လားမှန်ပါတယ်ဖေဟာအမင်းကြည့်တဲ့အတိုင်းပါဖေဟာတပည့်တော်တို့နောက်နောက်ရကြပါပြီဖေဟာအေးတာတို့ကွယ်တာတို့တာတို့စစ်ဘုံကလေးနှစ်ယောက်တို့ဒီရသေးကြီးရဝိပြုကြပြန်ရင်ရသေးကြီးဒီတာတို့အနုမောဒနာခေါ်ကစမောများတောင်းပြီးနောက်ဆက်လက်၍ဂိုင်းငါတစ်ဖက်များဒီနေ့ကစပြီးဘယ်ပြဿနာမျိုးမှမစိုးတယောက်နဲ့တယောက်တစ်ဖက်နဲ့တစ်ဖက်အထင်မှအမြင်မှမဖြစ်ရအောင်စောစောလင်လင်မဆုံးဖြတ်ပါလိမ့်နဲ့ပြီးတော့လဲအမြင်မှန်ဆိုတာကိုယ့်ဘက်ကိုချင်းကြည့်ပြီးမှန်တယ်ရယ်လို့မဆုံးဖြတ်ရအောင်ကိုယ့်ဘက်ကိုကြည့်တော့မှန်တာကြီးပေါ့သူများဘက်ကိုလည်းကြည့်ရသေးတယ်ကွ့နောင်အနာကမြမပြည်ကြီးရဲ့အသက်ကာကွယ်ဆောင်ဆောင်မဲ့ငါတစ်ဖက်များလို့တာကောင်းရနာတွေဟာဘယ်နေရာမျိုးမစိုးတရားမျှတမှုရအောင်နှစ်ဖက်နှစ်လမ်းကြည့်ပြီးဆုံးဖြတ်ကြ။တို့မှလည်းအမှန်တရားကိုရမယ်။ကဲကဲနေတော်အတော်မြင့်သွားပြီ။သွားကြပြီတော့သွားကြပြီတော့စစ်ဘုတ်ကလေးနှစ်ယောက်တို့သည်ညီရင်းအကိုတမျတရားကိုတရားပွေပွေနှုတ်ဆက်ကမိမိတို့သွားမည်လမ်းအတိုင်းမြင်းများကိုဆက်လက်စီသွားကြလေသည်။အခုဖတ်ပြပေးသောတာကတော့ဆရာကြီးတကုံချေများ၏နှစ်ဖက်နှစ်လမ်းဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးသောတာပဲဖြစ်ပါရဲ့ရှင်။နားဆင်သူပရိသတ်တို့လည်းကြားနှင်းတက်လိမ့်မယ်လို့ထင်မြင်မိပါရဲ့ရှင်။နောက်အသေးသေးမီအတန်ထွက်ပုံမြင်ရုပ်ပြဇာတ်လမ်းများအော်ဒီယိုဘုတ်များနားဆင်နိုင်ရန်အတွက်လက်တက်ရန်ကုန်မီဒီယာဝတ်ချန်နယ်လေးကို Subscribe လုပ်ထားဖို့လိုမယ်နော်။